ဒီနေ့တော့ကျွန်တော် laptop ပဲနည်းနည်းလှည့်ကြည့်နေ laptop ပဲနည်းနည်းလှည့်ကြည့်နေဆိုတော့အကအခုချိန်မှာဘယ် laptop တလုံး review လုပ်ပေးမယ်ဆိုတော့ဟာမျိုးတော့မဟုတ်ဘူး laptop တလုံးဝယ်မယ်ဆိုရင်ဘယ်ချက်တွေကိုအဓိကထားပြီးတော့စဉ်းစားရမယ်ဆိုတော့ပြောပြသွားမှာအဲ့တော့အဲ့လိုပြောလိုက်လို့လည်းကျွန်တော်ကဒီ video ကြည့်ပြီးလို့ရှိရင်ကျွန်တော်တို့ဘာ laptop ဝယ်ရမယ်ဆိုတော့တန်းတီးသွားမယ်ဆိုတဲ့ဘက်ကိုသွားမှာမဟုတ်ဘူးဒီ video ကြည့်ပြီးလို့ရှိရင်ကျွန်တော်တို့ဘယ် laptop ကိုဝယ်တင်နဲ့ဘယ် laptop ကိုဝယ်ဖို့ဘယ်လိုစဉ်းစားရမယ်ဆိုတဲ့ဟာကိုသိလို့ရအောင်ကျွန်တော်အခြေခံအချက်အလက်တွေကိုပဲအဓိကထားပြီးတော့ပြောပြသွားမှာโอเคဟဲ့ပထမဆုံးကျွန်တော်ပြောချင်တာ laptop တလုံးဝယ်ရမယ်ဆိုကျွန်တော်စပြီးစဉ်းစားမှာ budget ပေါ့เนาะဒါကျွန်တော်ဖုန်းလဲဖုန်းနေတော့လည်းအတိုင်းပြောခဲ့အခု laptop တွေမှာလည်းအတိုင်းပဲထပ်ပြောတယ်အဲ့လိုပြောရတဲ့တချို့တွေကတော့အော်ရင်ငါတို့ budget မစဉ်းစားလို့ဘာကိုစဉ်းစားရမလဲဆိုပြီးတော့တွေးကောင်းတွေးမိကြလိမ့်မယ်ဒါပေမဲ့တချို့တွေကမစဉ်းစားဘူးမစဉ်းစားဘူးဆိုတာကဒီ laptop တလုံးဝယ်ရမယ်ဆိုရင်ကျွန်တော် laptop ကိုအရင်လိုက်ရှာကြတယ်ဘယ် laptop ဝယ်ရင်ကောင်းမလဲဘယ်ဟာလေးကောင်းမလဲဟာဟိုဆိုင်ကို page ကိုသွားကြည့် design page ကိုသွားကြည့်ဒီ laptop လေးကအဆင်ပြေပါမှာဒီ laptop လေးကကောင်းပါမလားဆိုပြီးတော့စဉ်းစားတတ်ကြတယ်တကယ်တော့ကျွန်တော်အဲ့လိုလုပ်တာအချိန်အများကြီးဖြုန်းတယ်ကျွန်တော်တို့သုံးမယ်ဆိုရယ် budget တစ်ခုကိုတတ်မှတ်လိုက်မယ်ဥပမာဒေါ်လာ600 900ပေါ့နော်စသဖြင့်အဲ့လိုတတ်မှတ်ပြီးတော့မှ laptop တွေကိုလိုက်ကြည့်တာကကိုယ့်အတွက်အများကြီးအဆင်ပြေဆိုလို့ကျွန်တော် budget ကိုအရင်စဉ်းစားပါပြီးတော့မှ laptop ကိုရွေးပါဆိုတာကျွန်တော်ဒီနေရာမှာအဓိကထားပြီးတော့ပြောချင်တယ်အဲ့တော့နံပါတ်1အချက်ကလည်းအရင်ရိုးရှင်းပါတယ်ကျွန်တော်တို့ဒီ OS ကိုရွေးချယ်ရမှာပါ OS ကိုရွေးချယ်ရမယ်ဆိုတာကအခုကျွန်တော် laptop မှာများသောအပြည့်ရှိတတ်တာကဒီများသောအပြည့်မဟုတ်ပါဘူးရှိနေတာကကျွန်တော် market မှာရှိနေတာကကျွန်တော် Chrome OS ပဲခဏမေးထားလိုက်ပါတော့နော် Windows နဲ့ Mac ပေါ့နော်အဲ့ဒါကျွန်တော်တို့ပြောပြလိုက်လို့ဒီ user တယောက်အနေနဲ့အဆင်ပြေသွားမယ့်ကိစ္စမဟုတ်ဘူးဒီ OS နှစ်ခုလုံးမှာအားသာချက်အားနည်းချက်ကိုစီရှိတယ်အဲ့အားသာချက်အားနည်းချက်ကိုကိုကိုတိုင်းပဲဒီ YouTube တွေမှာလိုက်ရှာဘယ် OS ကကိုနဲ့အဆင်ပြေမလဲသိတော့မယ်ကိုတို့အထူးသဖြင့်ဘယ်လို OS ကဘယ် OS က software တွေကိုအများကြီးသုံးရတာအဆင်ပြေစေမလဲ software တွေဆိုတာဟို MacBook သုံးမိဆိုတော့တခြားဘောကျွန်တော်တို့ဒီ crack ကိုသုံးမှာဆိုရင် MWare သုံးမှာဆိုရင်နည်းနည်းလေးရှားနေသေးတယ်ဒါပေမဲ့အခုနောက်ပိုင်းတော့တော်တော်လေးအဆင်ပြေလိုက်ပါတော့ဆိုတော့ Windows ဆိုရင်တော့ဒီ OS crack တွေကအရင်ပေါ်တယ်ဒါကျွန်တော်ဘာကြောင့် crack တွေကိုထည့်ပြောလဲဆိုတာရှင်းပါတယ်ကျွန်တော်တို့နိုင်ငံအနေထားအရ software တစ်ခုကိုဝယ်သုံးမှာဆိုရင်နည်းနည်းလေးတိုင်ပတ်တာရှိတယ်နည်းနည်းလေးတိုင်ပတ်တာရဆိုတာကကိုကတက်နိုင်လို့ဝယ်သုံးမှာဆိုတော့မှာပဲ purchasing system တွေမှာနည်းနည်းလေးပြဿနာလေးရှိနေတဲ့အတွက်ကြောင့်ဒါကတော့ကျွန်တော်ဒီတစ်ချက်ကိုထည့်ပြီးစဉ်းစားစေချင်တာဆိုတော့အပြည့်အရောရှင်းပါတယ်နံပါတ်1အချက်အနေနဲ့ကျွန်တော်တို့ဒီ laptop ဝယ်ရမယ်ဆိုရင်ကိုကဘယ် OS ကိုသုံးမှာလဲ Mac OS ကိုသုံးမှာလားဒါမှမဟုတ် Windows OS ကိုသုံးမှာလားအဲ့တော့နံပါတ်3ချက်ကကျွန်တော် laptop လုံးဝယ်မယ်ဆိုရင်များသောအပြည့် skip လုပ်တတ်တာကအဲ့ဒီအလေးချိန်နဲ့ site ပေါ့နော်အဲတခြားဘောက်တွေကလည်းထည့်ပြီးစဉ်းစားရမယ့်အချက်တွေမှာပါတယ်ဘာလို့လဲဆိုတော့ကျွန်တော် laptop လုံးဝယ်မယ်ဆိုရင်ကိုကဘယ်လိုလူမျိုးလဲဘယ်လိုသုံးတတ်တဲ့လူမျိုးလဲပေါ့နော်ဥပမာကိုကအပြင်းနေခဏထွက်နေရတဲ့သူဥပမာဒီ meeting ကနေပြီးနောက် meeting တစ်ခုကူမယ်နောက် meeting ကနေပြီးနောက် meeting တစ်ခုကူမယ်ဆိုတော့သူမျိုးတွေအတွက်ကြတော့တစ်ချိန်လုံးကျွန်တော်တို့ကြောပုတ်ဤထဲမှာဒါမှမဟုတ်ဒီ hand carry ဤထဲမှာဒီ laptop အလေးကြီး adapter အလေးကြီးကိုတည်သွားဖို့ကတိတ်အဆင်ပြေမှာမဟုတ်ဘူးအဲ့လိုလူမျိုးတွေအတွက်ဆိုတော့တေချာပေါက်ကျွန်တော်ကတော့ဒီ12 inch 11 inch 13 inch ပေါ့နော်အခုလောက်မှမှာစသဖြင့်အဲ့အလေးကြီးအဲ့လိုမျိုး laptop လေးတွေကိုရွေးစေချင်တယ်ဘာလို့လဲဆိုတော့အဲ့လိုကမျိုးလေးတွေကပါလဲပါတယ်နောက်အလေးချိန်ကလည်းအရင်မလေးတော့ဘူးနောက်ပြီးတော့ဒီ adapter set ကလည်းအခုနောက်ပိုင်းဆိုရင် type c compatible တွေဖြစ်လာရတော့ကြောင့် adapter အကြီးကြီးလည်းမတည်ရတော့ဘူးအဲ့လိုမှမဟုတ်ဘူးကိုကတော့ဒီအိမ်မှာလည်းရံဖန်ရံကန်နေတယ်အပြင်လည်းခဏခဏသွားတက်တယ်ဆိုတော့ဒီချက်နည်းနည်းလေး site ကြီးရဲ့ site ကိုပို့ပြီးတော့ရွေးချယ်လို့အဆင်ပြေလိမ့်မယ်လို့ထင်တယ်အဲ့ကောင်ကြီးကတော့ဒီအားသာချက်အနေနဲ့ချက်တွေကိုကျွန်တော်ပြီးမှပဲပြောတော့မယ်အထူးသဖြင့်အလေးချိန်နဲ့ဒီအမင်းပေါ့နော်တရားကန်ရပြူရတာအဆင်ပြေပြောရမယ်ဆိုရင်တော့နည်းနည်းလေးခုနကကျွန်တော်ပြောခဲ့တဲ့ laptop ရဲ့ထက်တော့ဒီကောင်ကနည်းနည်းလေးပိုလေးမယ်နောက်ပြီးတော့တချို့ laptop တွေဆိုရင်အခုချိန်မှာဒီ type c compatible မဖြစ်သေးတာလေးရှိတယ်နည်းနည်း site ပိုကြီးရဲ့ laptop တွေထဲမှာအဲ့လိုဘာလို့လဲဆိုတော့ site ပိုကြီးလေးသူက power consumption ပိုများလေးไซบูจีนี่ปาวคอนเซ็ปชั่นปูများလေတော့မဟုတ်ဘူးเนาะไซบูจีนี่တုံထားတဲ့ performance ပူများအောင်လုပ်လာလေ performance ပူများအောင်လုပ်လာလေဒီ power consumption ကပူကြီးလေပေါ့เนาะအဲ့လိုကောင်းမျိုးကြီးကြတော့ကျွန်တော် adapter ကြီးပါတည်သွားရတာမျိုးရှိတတ်တယ်ဆိုတော့အဲ့တစ်ချက်ကလည်းထည့်ပြီးစဉ်းစားမှအချက်နောက်ပြောကတော့အိမ်မှာပဲနေတာများတယ်ဒါပေမဲ့ခကြီးကြီးပါတယ်ကျန်တဲ့ချက်ကထွက်ရတတ်တဲ့ဆိုရသူမျိုးကြီးကြတော့ကျွန်တော်ကဒီနည်းနည်း site ကြီးကြီး laptop ကိုပို့ပြီးဒီတဲ့ပူကြီးရဲ့ site ကိုတော့ထည့်ပြီးစဉ်းစားစေခြင်း ਨੇ အဲ့လိုကောင်းမျိုးကြတော့ performance ပိုင်းမှာလည်းအများကြီးပူကောင်းအောင်လုပ်လို့ရတယ်လို့ဒီတရားရဲ့ဝိတ်ကြီးအလေးကြီးရတယ်ပို့ပြီးတော့များလာတတ်တယ်ဘာဖြစ်ဖြစ်ပေါ့ဗောနော်ဒီ site ကတော့ကျွန်တော်တို့တော်တော်များများဒီ laptop ရဲ့ performance specs ဒီ specification ကြည့်ပြီးသွားပြီဆိုလို့ရှိရင်ဒီ site ကိုမေ့ပြီးတော့ကြော်သွားတတ်ကြတယ်တကယ်တမ်းကိုကသွားပြီးတော့ဝယ်လိုက်တယ်ဝယ်ပြီးတော့မှဒီ laptop ကဥပမာ meeting တွေခဏသွားနေရတဲ့ဒီမျိုးဆိုရင်တော့ခုနကကျွန်တော်ပြောခဲ့တဲ့ဒီစက္ကွန်လမ laptop ကြီးဆိုရင်တော့ဘယ်လိုမှအဆင်ပြေမှာမဟုတ်ဘူးဆိုတာကိုထည့်ပြီးတော့တွက်စေချင်တယ်ပြီးတော့နံပါတ်၄ချက်ကအရင်ရိုးရှင်းတဲ့အရင် simple ဖြစ်တယ်အဲ့ဒါကတခြားတော့မဟုတ်ဘူးကျွန်တော်တို့ဒီထည့်ပြီးစဉ်းစားမှာ keyboard နဲ့ trackpad ဆိုတော့ keyboard နဲ့ trackpad ကိုကျွန်တော်ကဘာကြောင့်ထည့်ပြီးစဉ်းစားခိုင်းလဲအဖြစ်အရှင်းနဲ့ကျွန်တော် laptop တစ်လုံးဝယ်ပြီးပြီဆိုလို့ရှိရင်ဒါ external keyboard external mouse တက်မတော့ဆိုရင်ကျွန်တော်အများဆုံးထိတွေ့ရမှာအချင်းပြည့်ဒီ laptop နဲ့ထိတွေ့နေရမယ့်နေရာက trackpad နဲ့ keyboard
so elo a ja jaw le jaw di keyboard ne trackpad ko number 4 niya ma the lai da ba no no di laptop talon we pi so le shin di keyboard ko jano wa clicky phit da jai da la clicky phit da so jano yai la yin click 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 ni le ha myo jai da la da ma mo ta tan phit da o jai da la da ma mo quiet phit da ha myo jai da la keyboard ka ko jai de di layout dia o a sin pi ba ma la a myo le the pi sin sa ya me naw ta chak ka jano di trackpad ba no trackpad so yin le di ကျွန်တော်တို့ ဒီ accurate ဖြစ်တဲ့ ဟာ မျိုး ဒီ ပုတ် နေရတဲ့ feel ပေါ့နော် ပုတ် နေရတဲ့ feel ရတယ် ကို လက် မှာ ဒီ ကြမ်းချာချာ ဖြစ် နေတယ် ကျွန်တော် ဘလို့မှာ အဲ့ laptop ကို ခံစား လို့ မရဘူး smooth ဖြစ် နေရတာ မျိုး နောက် gesture ပေါ့နော် အခု လာမယ် window 11 ဆိုရင်လည်း gesture 300 ပို့ပြီးတော့ mic လာမယ် ဆိုတော့ gesture 300 အဆင် ပြေ ပါမလား အဲ့လို ဟာ မျိုး တွေ ထည့် ပြီးတော့ စဉ်းစားစီတင်တယ် ဆိုတော့ ကျွန်တော် ဒီ laptop တွေကို အားလုံး ကို ကျွန်တော်က ဆိုင်မှာ တော်ပြီး ဆန်း လို့တော့ မဖြစ် နိုင်ဘူး အဲ့ အတွက် ကျွန်တော် YouTube channel တွေ မှာ ကြည့် လို့ ရတယ် ဘယ် keyboard က ဘယ် laptop က ဘယ် keyboard နဲ့ ဘယ် trackpad က တော့ ဘလို အနေထား လေး ရှိ တတ်တယ် ကျွန်တော် ကိုယ်တိုင် လည်း ကျွန်တော် ရလာ တဲ့ laptop တွေ ဆို အဲ့ အရာ ကို အဓိက sample ဖြစ် တယ် ဒါပေမဲ့ တို့ ပြင်မယ် လည်း ကျွန်တော် အနေနဲ့ က အခု မြန်မာ နိုင်ငံ မှာ ဆိုရင် laptop အားလုံး ကျွန်တော် ရဖို့ က တော့ မလွယ် ဘူး မရည် ရဘူး မသေးချ ဘူး အခု နောက် ပိုင်း ဆို ပို ဆိုး သွား ပြီး company နဲ့ လည်း တို့ ဒီ review unit တွေ ပေး ဖို့ တော်တော်လေး အခက်အခဲ ဖြစ် နေ တဲ့ အချိန် ဖြစ် နေ တဲ့ အတွက် ကြောင့် ကျွန်တော် တော့ ကျွန်တော် ကိုယ်တိုင် လည်း send ပေး လို့ မရ တဲ့ အချိန် မှာ အခု ကြည့် နေ တဲ့ တွေ ရ laptop ဝင် မယ် ဆိုရင် ဒါ မျိုး လေး တွေ ကို ကျွန်တော် ဒီ နိုင်ငံ ခြား တက် youtuber တွေ reviewer တွေ send တာ လေး တွေ ကို တော်ပြီး ကြည့် စေ ခြင်း နဲ့ ဥပမာ ကို က MSI ရဲ့ GS66 သတ်သဖြင့် ပေါ့ နော် Asus TUF 1514 အဲ့လို company လေး ဝင် မှာ ဆိုရင် တို့ ရ trackpad တွေ keyboard တွေ က ဘယ်လို နေ လဲ အဲ့ မျိုး လေး YouTube မှာ တင် ပေး ထား ရှိ ပါတယ် ဆို တော့ နံပါတ် လေး ချက် အနေနဲ့ ရ လဲ ဒီ keyboard နဲ့ trackpad ကို မမေ မရော ထည့် ပြီးတော့ စဉ်းစား ဖို့ ကျွန်တော် က တော့ တိုက် တွန်း ခြင်း နဲ့ အဲ့တော့ နံပါတ် 5 ချက် နံပါတ် 5 ချက် ဖြစ်လာတဲ့တရားအရေးလဲ တော်တော် လေး ကြည်လာ ပြီ specification ပေါ့နော် specification လို့ ပြောလိုက် ပြီ ဆိုလို့ရှိရင် ကျွန်တော်က 2 ပိုင်း ပေါ့နော် အဓိက အဖြစ် ကျွန်တော် CPU GPU နောက် အပိုင်း တွေ ကတော့ RAM နဲ့ ပိုင်း တာ ပေါ့နော် အဲ့လို ဟာ မျိုး ရှိ တယ် အဲ့တော့ ကျွန်တော် CPU အကြောင်း ပြောရမယ် ဆိုရင် ကျွန်တော် မြန်မာ နိုင်ငံ မှာ အဓိက အဖြစ် Windows laptop တွေ မှာ သုံးနေ ကြတာက ဒီ Intel ရဲ့ CPU တွေ နဲ့ Ryzen ရဲ့ CPU ဆိုပြီးတော့ AMD ရဲ့ Ryzen CPU ဆိုပြီးတော့ 2 မျိုး ရှိ တယ် အခု နောက် ပိုင်းမှာ AMD ရဲ့ Ryzen တွေ နည်းနည်း လေး ဝင်လာ ပြီ ပေါ့နော် ဒါပေမဲ့ ကျွန်တော် မြန်မာ နိုင်ငံ မှာ အရင် ရင်းနေတာ Intel ရဲ့ CPU တွေ Intel CPU ဆိုဒီမှာလည်း တည်ရတဲ့ အတိုင်းပဲ i9, i7, i5, i3 စသဖြင့် ရှိကြတယ် ဆိုတော့ ကျွန်တော်ကအဲ့ i9, i7, i5, i3 တခုတည်းပဲ ကြည့်ပြီးတော့ ဒီ laptop CPU ရွေးချယ်လို့မရဘူး နောက်က generation လေးတွေ ပါ ကျွန်တော် ကြည့်ဖို့ လိုလာတယ် ဘာလို့လဲဆိုတော့ ကျွန်တော် အခု နောက် ပိုင်းမှာ ထွက်လာခဲ့တဲ့ i3 ရဲ့ 10th generation 1000U လာမသိဘူးပေါ့နော် အဲ့ဒါဆိုရင် i7 နဲ့ 7700 လောက်ကဲ performance benchmark ပေါ့နော် benchmark ထက်ကို ပို့ပြီးတော့ များနေတယ် ဆိုတော့ ကျွန်တော် i3 ရဲ့ 10th generation က i7 ရဲ့ S7 generation တချို့နေရာလေးမှာ benchmark ပုံများလေးတွေ ရှိကောင်းရှိတတ်တယ်မဟုတ်ပါဘူး ရှိရအောင် ကျွန်တော်တွေးရတယ် ဆိုတော့ အဲ့ quality ရှိနေတဲ့အခါကျတော့ ဒီ laptop တလုံးတော့ CPU ပြောရမှာဆိုရင် ဒီ i7 i5 level မကြည့်နဲ့ နောက်က generation လေးကိုကြည့်ဖို့ဆိုတော့ တိုက် တွန်းခြင်းနဲ့ Apple တွေမှာတော့ ရှင် နဲ့ အရင်တော့ Intel 3 နဲ့ Intel 3 နဲ့ ဆိုရင်လည်း အခု နောက် ပိုင်းမှာ Apple CPU M1 chip တွေ 3 နဲ့ အဲ့တော့ ကျွန်တော် Intel ရတဖြည်းဖြည်းနဲ့ Apple ရဲ့ MacBook တွေမှာ ပျောက်ကွယ်ကောင်း ပျောက်ကွယ်သွားနိုင်တဲ့ အဲ့အတွက် အခု နောက် ပိုင်း 3 လာတဲ့ M1 တွေကလည်း ထွက်လာမယ် အသစ် ထွက်လာမယ် software တွေမှာ ပို့ပြီး optimize ဖြစ်နိုင်တယ် ဆိုတော့ Apple ရဲ့ MacBook တွေကို ဝင်မယ် ဆိုရင်လည်း ဒီ နေရာမှာ Intel CPU တွေ အစား ဒီ သူတို့ရဲ့ ဒီ M1 silicon ပေါ့နော် Apple silicon chip တုံးလာတယ် MacBook တို့ပို့ပြီးတော့ ရွေးစေခြင်းနဲ့ နောက်တစ်ခုကတော့ AMD ပေါ့နော် AMD ကတော့ ရှင် နဲ့ Ryzen series အလိုက် ကြည့်ပြီးတော့ ဘယ်ကောင်က ပို့ပြီးတော့ performance ကောင်းလဲ ဆိုတာ တန်းပြီးတော့ ရွေးသွားလို့ရတယ် အဲ့တော့ နောက်တစ်ချက်က ကျွန်တော်တို့ ဒီ နံပါတ် 5 ထဲမှာပဲ ဒုတိယ အမြောက် အနေနဲ့ ထည့်စဉ်းစားမှာ GPU ပေါ့နော် GPU အနေနဲ့ကလည်း ဒီ Nvidia ရဲ့ GPU 3000 ရှိရဲ့ AMD ရဲ့ GPU 3000 ရှိရဲ့ Radeon ပေါ့နော် Radeon GPU 3000 ရှိရဲ့ ဆိုတော့ ဒီ နေရာမှာ တချို့ကြတော့လည်း ဒီ discrete graphic ဆိုတာ ကျွန်တော်တို့ ဒီတန် graphic card တကက် မထည့်ပြီးတော့ ဘောနော် ဒီ Intel ရဲ့ ပြင်ပါလာ တဲ့ graphic ဒါမှမဟုတ် Intel AC graphic စသဖြင့် အဲ့လို ထည့်ပေးလိုက်တာ လည်း ရှိတယ် အဲ့တော့ ကိုက ဘယ်လို လူမျိုးလဲ graphic card ယူမယ် ဆိုရင် ဘယ်လို ဟာ မျိုးတွေ က ကိုလည်း အဆင်ပြေမလဲ ဆိုတာ ကိုကို ထည့်ပြီးတော့ စဉ်းစားရမှာ ဘာလို့ လဲ ဆိုတော့ ကိုက ဒီ laptop နဲ့ game ဆော့မှာလား ဒါမှမဟုတ် media consumption နောက် media နောက်ပဲ သုံးမှာလား အဲ့ဒီ ပုံမူတည်ပြော ဒီ GPU ရွေးရဲ့ အပိုင်း ကတော့ အများကြီး ပြောင်းလဲ သွားနိုင်တယ် လောလောဆယ်မှာတော့ ကျွန်တော် အနေနဲ့ တိုက်တွန်းချင်တာက အခုချိန်မှာ GPU ကိုက work and play လောက်ပဲ သွားမယ် ဆိုရင်တော့ Nvidia ရဲ့ GPU 1650S ဒါမှမဟုတ် 1660 အဲ့လောက်တော့ အနည်းဆုံး ထည့်ပြီးတော့ စဉ်းစားစေချင်တယ် ပြီးရင် graphic ပါလာတဲ့ ကောင်တွေ ဒါမှမဟုတ် Intel ရဲ့ ဒီ အရင်တော့ M350 တို့ M450 ပေါ့နော် MX350 MA450 video မလုပ်တာကြတော့ လူက အကုန်လုံး မိအောင် မေးလာတယ် ထားပါတော့ အဲ့တော့ အဲ့လို ဟာ မျိုးလေး လည်း ထည့်ပြီးတော့ စဉ်းစားမယ် ဆိုလိုချင်တာကျွန်တော်ပြောချင်တာကဒီရှင်းတယ်ကိုကဘယ်လိုလူမျိုးနဲ့ပုံမူတည်ပြော GPU ကတော့ထည့်ပြီးရွေးသွားလို့ရတယ် ရွေးနေရမှာလည်း အရင်ကောင်းစားစရာ ကောင်းချုပ်စရာ မလိုဘူး ကျွန်တော်အနေနဲ့ကတော့ဒီ Intel ရဲ့ Nvidia ပါလာတဲ့ GPU ကို အခုချိန်မှာ နည်းနည်း ပို့ပြီးတော့ ဦးစားပေးရွေးစေချင်တယ် တခြားသော specification တွေနဲ့ကျွန်တော် storage bank ပေါ့နော် storage bank မှာကျွန်တော်
HDD နဲ့လာရကောင်းနေရအခုနောက်ပိုင်းအစ်စ်ထွက်လာတဲ့ laptop ဝင်မယ်ဆိုတော့နေဝပါပြီအခုနောက်ပိုင်းမှာတော့ဒီ M.2 SATA လောက်တော့ပါလာတယ် SATA SSD ပါလာတယ် M.2 PCIe ဆက်သဖြင့်ပေါ့နော်ပါလာတယ်အဲဘာပဲပြောပြောပေါ့နော်ကျွန်တော်အနေနဲ့အခုချိန်မှာတော့ဒီ HDD ပဲပါလာတဲ့ laptop တွေကိုမရွေးစေချင်တော့ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီ Windows တက်လာပြီးစပြီးသုံးတော့မယ်ဆိုတာနဲ့ပဲ ဒီ storage ကစ speed ကအများကြီးစကားပြောသွားပြီအဲ့တော့အရင်တော့ HDD နဲ့ဆိုရင် Windows တက်တာအစားအကြာကြီးစောင့်နေရတာလေ တခုခုလောက်တော့မယ်ဆိုတော့တခုခုဖွင့်တော့မယ်ဆိုအကြာကြီးစောင့်နေရတာဒီအစားအခုနောက်ပိုင်းထွက်လာတဲ့အနည်းဆုံးပေါ့နော်ဒီ SATA SSD တော့ကျွန်တော်ရွေးစစ်ခြင်းနဲ့ RAM အတော့ရှင်းတယ်မကားကတော့များလေးပူကောင်းလေးပေါ့နော်နောက်ထပ်နည်းနည်းကျွန်တော်ထည့်ပြီးပြောချင်တာကတော့ထည့်ပြီးစဉ်းစားကြည့်ချင်တာကတော့ဘက်ထရီပေါ့နော်ဘက်ထရီကတော့အရင်ကတော့ဒီ ကျွန်တော်ဘာကြောင့်ဒီဘက်ထရီကိုထည့်ပြီးစဉ်းစားခိုင်းလဲဆိုတော့ကိုယ့်အပြင်နေတနေကုန်သွားနေရမယ်သူအဲ့လိုသွားနေရမယ်သူကခုနကကျွန်တော်ပြောသလိုမျိုးဒီကိုယ့် laptop ကျွန်တော်တုံးနေတဲ့ဒီ laptop ကလည်းဆာဖေ့စ်ပေါ့နော်ဒီကီးဘုတ်တွေပေါ့အဟိကတက်လာပြီဆိုတော့ဒေချာပေါ့ဒီ laptop ကအသားမဲ့အရှူးရှိတယ်ဆိုပြီးတော့တွက်လို့တော့မရဘူးအဲ့ကျွန်တော်တုံးနေတဲ့ဒီ laptop ကဆာဖေ့စ်ပေါ့နော်ဒီကီးဘုတ်တွေပေါ့အဟိကတက်လာပြီဆိုတော့ဒေချာပေါ့ဒီ laptop ကွန်မဏီတွေကနီးမျိုးစုံ OEM တွေကနီးမျိုးစုံနဲ့စဉ်းစားတယ်အဲ့တော့ကျွန်တော်ပြောချင်တာကလက်တော့တလုံးဝယ်တော့မယ်ဆိုရင်ဒီတာမန်အရှူကလည်းအရင်အရေးကြီးတဲ့အခြေအနေမှာပါတယ်ကိုသုံးတဲ့လက်တော့ကတုံးနေတဲ့ဒီကီးဘုတ်ပေါ်ဆာဖေ့စ်ပေါ်ဟိတ်တွေတက်လာပြီဆိုလို့ရှိရင်ဘလုံးမတုံးတာအဆင်မပြေတော့ဘူးအဲ့လိုဟိတ်တက်လာပြီဆိုရင်လည်းတကယ်လည်းမှာပဲပေါ်ဖော်မန့်ကထိုးကျသွားတတ်တယ်
ဒီဆာဗစ်မှာအဲ့လိုမျိုးအပိုပစ္စည်းတွေကစောင့်ထားတဲ့ဆာဗစ်တားဆိုတာကျွန်တော်ထည့်ထွက်လိုက်မယ်။ဘာလို့လဲဆိုတော့ကျွန်တော်လက်ပတ်လုံးဝယ်လိုက်တဲ့ဒါကီးဘုတ်ကကျွန်တော်ယူဇာဖုန်းအနေနဲ့မဟုတ်ဘဲနဲ့သူ့တို့တက်ဖို့ပြတ်သွားတယ်။ပြတ်သွားပြီးအချိန်မှာကျွန်တော်တွားလဲတယ်။တွားတဲ့အချိန်မှာဆန်တယ်။အော်ဟုတ်တယ်ဒါယူဇာဖုန်းမဟုတ်ဘဲသူ
Onen mah pido ya, tong a asih mah pido, ejane kibo nete tong a, ejane kibo nete tong a asih no teja boda, tahan tong bu pila ibo no, ero tong a lepo bian teja lo asih mah pido, ero di lepo kibo lepo cheno nala lo di song ni a asih di ma, di kong a ruhani a lai jo tong a, tahan ma ena la di ma cheno lo a ma kwo lo di le, ma a jo tong a sura teja asih mah pido no, ero jo cheno a lo teja bo di a tra se sabis di, a tra se sabis ko, na bu a sabis ko. တကယ်တော်ဝင်ယူမှုရှိရဲ့ဘရန်လားတော်ဝင်ယူမှုရှိရဲ့စိုင်လားစသဖြင့်အဲ့အလေးတို့ကိုသိကြဆောင်းဆောင်းပြီးမှရွေးချယ်စေချင်တယ်ဆိုတော့ကျွန်တော်ဒါဒီနေ့လုပ်ပေးခဲ့တဲ့ဗီဒီယိုလေးကလက်တော့တစ်လုံးကိုအခုမှစပြီးဝယ်တော့မယ်ရွေးတော့မယ်ဆိုရင်ဘယ်လိုဟာလေးတွေဘယ်လိုအချက်လေးထည့်ပြီးတော့စဉ်းစားမယ်ဆိုတော့ဟုတ်ဒါတိလောက်ဘီလိုထင်းတယ်အခုချိန်မှာများသောဖြင့်လက်တော့စိုင်ကြီးတွေလည
ဒီနေ့ကျွန်တော်တို့ကတော့ဒီ Intel နဲ့ဒါ i7 i5 ဆိုတာနဲ့မမတ်နဲ့နောက်က generation အမျိုးရှိုက်သွားလိမ့်မယ်ဆိုတဲ့ဟာလေးတွေထည့်ပြီးတက်တော့ပါလို့ပဲပြောရင်အဆုံးထိကြည့်ပြရတော့ကျေးဇူးအများကြီးတင်ပါတယ်ဗျ။